ပိုင်နဲ့အရင်ဘွားတောင်တရုတ်ပင်လယ်မှာကျူးကျော်ဝင်ရောက်တဲ့ပြည်ပနိုင်ငံသားတွေကိုဖမ်းဆီးထိန်းသိမ်းခွင့်ရှိတဲ့တရုတ်ကမ်းခြေဆောင်တပ်ရဲ့စီးမြင့်အသစ်တွေဟာဇွန်15ရက်ကစတင်အသက်ဝင်လာခဲ့ပါတယ်။ဌာနပတ်သက်ပြီးအိန္ဒိယနိုင်ငံတွေနဲ့စစ်မှုထိန်းသိမ်း9နိုင်ငံ G7 အဖွဲ့တွေကတရုတ်ဟာချင်းချောက်ပိုကြပြီးနိုင်ထက်စီးနှင်းပြုမှုနေတယ်လို့စွပ်စွဲပြောကြားထားပါတယ်။ဖိလစ်ပိုင်စစ်တပ်အကြီးအကဲကတော့တောင်တရုတ်ပင်လယ်ရဲ့ဖိလစ်ပိုင်အထူးစစ်ဝါးရေးဇုန်ထဲမှာငါးဖမ်းယူမှုတွေဆက်လက်လှုပ်ဆောင်ဖို့ဖိလစ်ပိုင်ငါးဖမ်းသမားတွေကိုတိုက်တွန်းခဲ့ပါတယ်။တရားစတာအရေးမြင့်ကျွဲဝါတဲ့တောင်တရုတ်ပင်လယ်တစ်ခုလုံးနီးပါးကိုပိုင်ဆိုင်ကြောင်းတရုတ်ကအခိုင်အမာပြောဆိုထားပြီးဖိလစ်ပိုင်ဘရူနိုင်းမလေးရှားထိုင်ဝမ်ဗီယက်နမ်တို့နဲ့အငင်းပွားလျက်ရှိပါတယ်။တောင်တရုတ်ပင်လယ်ကိုဖြတ်သန်းပြီးနှစ်ဆင်ကုန်သွယ်မှုပမာဏဟာဒေါ်လာ3ထရီလီယံကျော်ရှိပါတယ်။တရုတ်ဟာတောင်တရုတ်ပင်လယ်ရေပြင်မှာကင်းလှည့်ဖို့ကမ်းခြေဆောင်တပ်သင်္ဘောနဲ့တခြားသင်္ဘောတွေကိုဖြန့်ကျက်ထားပြီးအဲ့ဒီဒေသမှာရှိတဲ့ကြောက်တန်းအချို့ကိုလည်းစစ်ပုံသွင်းထားတဲ့ကျွန်းတူတွေအဖြစ်တိစောက်ခဲ့ပါတယ်။ဖိလစ်ပိုင်နဲ့တရုတ်ဟာတောင်တရုတ်ပင်လယ်မှာရှေးပိုင်းနဲ့အငင်းပွားမှုတွေကာလကြာမြင့်စွာဖြစ်ပွားခဲ့တဲ့သမိုင်းကြောင်းရှိပြီးမကြသေးမီလတွေကလည်းပိုင်းနဲ့အငင်းပွားကြောက်တန်းတွေအနီးမှာနှစ်ဖက်သင်္ဘောအချင်းချင်းထိတိုက်တွေးမှုတွေအချင်းချင်းဖြစ်ပွားခဲ့ပါတယ်။ပိုင်းနဲ့အငင်းပွားရှေးပိုင်းနဲ့တွေမှာတရုတ်ကမ်းခြေဆောင်တပ်ကဖိလစ်ပိုင်သင်္ဘောတွေကိုမီးသတ်ပိုက်နဲ့ထိုးမှုတွေအချင်းချင်းပြုလုပ်ခဲ့ပါတယ်။